တဘာဝရဲ့လက်ဆောင်အစီအစဉ်ကနေကြိုဆိုလိုက်ပါတယ်ဒီတစ်ပတ်တဘာဝရဲ့လက်ဆောင်အစီအစဉ်မှာတော့အားလုံးနဲ့ရှင်နီပီတာဖြစ်တဲ့ကစွန်ရဲ့အကြောင်းလေးကိုတင်ဆက်ပေးမှာပါနော်ကစွန်ရဆိုတာနဲ့ကစွန်ပလိန်ပူပူလေးကိုပြင်းမြင်ကြမှာပါပဲကစွန်ရကိုကြော်စားအချင်းကြီးချက်စားကြတယ်လို့လူကြိုက်များတဲ့ကော်ရီခောက်ဆွဲဟော့ပေါ့မလာရှန်ကောတို့မှလေသူကပါတာပဲလေဒီလိုအမြဲစားနေကြကစွန်ရွက်ကဘလို့အာဟာရဓာတ်တွေပါတယ်ဘလို့ကျန်းမာရေးအကျိုးကျေးဇူးတွေပေးနိုင်လဲဆိုတာကိုမသိကြင်ကြဘူးလားကစွန်ရွက်မှာက1သွေးနဲ့ကိုလက်စထရောကိုကျစေတယ်ကစွန်ရွက်ကကိုလက်စထရောကျစေခြင်းနဲ့ကိုယ်အလေးချိန်ကျစေဖို့အထောက်အကူပြုပါတယ်ကစွန်ရွက်စားပေးတာက triglyceride လိုမျိုးမကောင်းတဲ့ကိုလက်စထရောတွေကိုလျော့ချစေတာပါ2အသေးအတွက်ကောင်းတယ်ကစွန်ရမှာပါဝင်တဲ့ဓာတ်တူစန့်ကျင်အာနိသင်တွေကအသည်းကိုအစိတ်တောက်ကင်းစင်စေဖို့နဲ့အသည်းနဲ့ပတ်သက်တဲ့ပြဿနာတွေကိုပြန်လည်ကုစားရမှာအထောက်အကူပေးပါတယ်။အစိတ်ဖြေစေတယ်လို့ဆိုကြတဲ့ကစွန်ရရဲ့အစံသတ္တိတွေပဲပေါ့။3တွေ့ရတဲ့ယောဂါကိုကာကွယ်တယ်။တန်တက်လုံလုံလောက်လောက်ရရှိမယ်ဆိုရင်တွေ့ရတဲ့ယောဂါတွေမဖြစ်စေနိုင်ပါဘူး။ကိုယ်ရဲ့စောင့်ကြိမ်မှာဆိုရင်တန်တက်ကိုပို့ပြီးတော့အရေးတကြီးလိုအပ်ပါတယ်။တန်တက်ကပြေဝနေမယ်ဆိုရင်တွင်းနီဦးစားစထရိတ်ဖြစ်ပေါ်မှုကိုအားပေးပြီးတော့တွေးရကောင်းစီပါပါကစွန်ရွက်နွနွလေးတွေဟာတွေးရနှဲတွေအတွက်အကောင်းဆုံးတက်စားပါပဲ၄အစာချေစေတဲ့ဝမ်းမှန်စေတဲ့ကစွန်ရွက်ရဲ့အမြင်တက်တွေကအစာချေစနစ်ကိုကောင်းမွန်စေတဲ့အပြင်အစာရင်လမ်းကြောင်းမှာပြဿနာတွေမဖြစ်အောင်လည်းကာကွယ်ပေးပါတယ်အမြင်တက်လုံလောက်အောင်ရရှိတဲ့အခါမှာအစာချေဖြစ်နိုင်စွာပိုကောင်းစေပါတယ်ဝမ်းမှန်စေတဲ့ဝမ်းချုပ်တဲ့အခါမှာကစွန်ရွက်ကိုကြော်စားတာနဲ့ရေလုံပြုတ်စားတာမျိုးကိုပြုလုပ်ပေးပါ။၅မျက်စိအားကောင်းစေတယ်။မျက်စိအားကောင်းခြင်းနဲ့ဆိုရင်ကကစွန်ရွက်လေးကိုစားပေးပါ။ကစွန်ရွက်မှာကမျက်စိကျန်းမာရေးအတွက်အဓိကအရေးပါတဲ့ဗီတာမင် A နဲ့လူထိန်ဓာတ်တွေပါဝင်တယ်လေ။ကစွန်ရွက်ကမျက်စိအတွင်းတိမ်ဖြစ်ခြင်းကိုကာကွယ်ပေးတဲ့ glutathione ပမာဏကိုလည်းညှင့်တင်ပေးပါတယ်။၆ကိုယ်ခံအားကိုကောင်းစေတယ်ကစွန်ရွက်မှာကဗီတာမင်စီလည်းများများပါဝင်တာကြောင့်ကိုယ်ခံအားကိုကောင်းမွန်စေပါသေးတယ်ကစွန်ရွက်ကခန္ဓာကိုယ်ထဲမှာရှိတဲ့ free radical ကိုရှော့ချပေးတဲ့ဓာတ်တူစန့်ကျင်အာနိသင်တွေရှိတဲ့အပြင်ဗီတာမင် A နဲ့သတ္တုဓာတ်တွေရဲ့အစွမ်းကြောင့်ကိုယ်ခံအားစနစ်ကိုကျန်းမာစေဖို့အထောက်အကူဖြစ်စေတာပါ9နှလုံးကျန်းမာစေတယ်ကိုလက်စထရောကိုရှော့ချပေးတဲ့အတွက်သွေးကြောပိတ်ဆို့တာတွေမဖြစ်စေတော့ဘဲနဲ့နှလုံးနဲ့လေဖြတ်တာတွေကိုလျော့ချစေပါတယ်ဗီတာမင် A နဲ့ C တို့လိုမရှိမဖြစ်လိုအပ်တဲ့အာဟာရဓာတ်တွေပါရှိတဲ့အပြင်သွေးရင်းကိုလက်စထရောပါကျဆင်းစေတဲ့အတွက်နှလုံးသွေးကြောပိတ်တာနှလုံးထိခိုက်တာလေဖြတ်တာတွေကိုကာကွယ်ပေးတာဖြစ်စေပါတယ်။ folate ဓာတ်ပါဝင်မှုကြောင့်နှလုံးထိခိုက်လေဖြတ်ခြင်းတို့ကိုဖြစ်စေတဲ့အန်နီယဓာတ်ပစ္စည်း Homo 16ကိုဟန်တာပေးနိုင်ပါတယ်။မက်ဂနီဆီယမ်ကြောင့်သွေးပီအားကိုကျစေပြီးတော့နှလုံးရောဂါမဖြစ်အောင်လည်းကာကွယ်နိုင်ပါတယ်။၈စီးနဲ့ကြောက်ကကျန်းမာရေးကိုကောင်းကျိုးပြုပါတယ်။ကြောက်ကမကြမ်းပါလို့စီးပြဒနာတွေရှိလို့ခံစားရနေတယ်ဆိုရင်လေကစွန်ရွက်စားပေးတာကကောင်းပါတယ်ကစွန်ရွက်မှာကရေဓာတ်ပေါဝင်မှုများတာကြောင့်စီးသွားစေဖို့ကိုအထောက်အကူပြုပါတယ်ဒါဆိုရင်ကြောက်ကကိုလည်းကောင်းကောင်းအလုပ်လုပ်နိုင်ဖို့ကူညီပေးပါတယ်ကိုအရေးပြားကျန်းမာရေးအတွက်ကောင်းတယ်ကစွန်ရွက်မှာပါဝင်တဲ့အာဟာရဓာတ်တွေဟာအရေးပြား source တွေအသစ်ပြန်လည်ဖြစ်ပေါ်ဖို့အတွက်အကူအညီပေးပါတယ်အရေးပြားပေါ်မှာအမရွတ်ဖြစ်ခြင်းအနိစက်တွေဖြစ်ပေါ်စေခြင်းကိုတတ်သားစေနိုင်ပါတယ်အင်းဆက်ကြိုက်တာကြောင့်အမရွတ်ကြံ့ချင်းကိုတက်တာစေခြင်းနဲ့ဆိုရင်အနာဘော်ကိုကစွန်ရဲ့အေးအေးလေးကပ်ပေးတာနဲ့အဆင်ပြေသွားနိုင်ပါတယ်။အခုတင်ဆက်ပေးခဲ့တာကတဘာဝအသေးနံဖြစ်တဲ့ကစွန်ရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားခဲ့တာပါ။အခုမူပြပြခဲ့တဲ့အကြောင်းအရာတွေကိုတော့ trend မြန်မာကနေပြီးတော့ကိုကားထားခြင်းပဲဖြစ်ပါတယ်။နောက်တစ်ပတ်တဘာဝရဲ့လက်ဆောင်အစီအစဉ်ကနေဘယ်တဘာဝအသေးနံရဲ့အကျိုးကျေးဇူးရအကြောင်းတွေကိုတင်ဆက်ပေးသွားမှာလဲဆိုတာကိုစောင့်မျှော်ကြည့်ရှုဖို့ဖိတ်ခေါ်ရင်းနဲ့ဒီတစ်ပတ်ရဲ့အစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်။ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးထူးပဲတင်ရှိပါတယ်ရှင်။